မတရားအဲအရန်ကြောင်းနေတဲ့အချိန်မှာစင်မော်တက်လာပဲအဲ့ဒါမတရားအဖြစ်ဆုံးပဲပြီးတော့အဲ့လိုပေါ့ဟိုဒိုင်းနေလက်ကြီးရဲ့အချိန်မှာဖြစ်သွားတာအရန်ကိုရင်းနေပါခုံပြီးတော့အာတန်နေပါတုံတက်သွားအဲ့လိုမျိုးအဲ့ဒါပါပဲဟုတ်ဆက်ကြပါမယ်အဲ့တော့အတန်လေးနည်းနည်းလေးတုံတာလေးဖြစ်နေပါဘူးစိတ်ခံစားနေကြပါမယ်အဓိကလေတချင်းဆိုတော့အဲဒီတချင်းကိုစိတ်နှစ်ပြီးဆိုကြည့်မယ်ဆိုပြီးတော့စိတ်နှစ်ပြီးဆိုရဲပေါ့နော်အဲစိတ်နှစ်ပြီးဆိုရဲအခါကျတော့အဲ့ထဲမှာလဲကိုကဟိုခံစားချက်ကရှိနေပြီးတော့အဲ့လိုဒိုင်နေကလည်းအဲ့လိုလဲမကြည့်တော့ဘူးထင်တဲ့အချိန်မှာလဲကြည့်လိုက်တဲ့အချိန်မှာပိုပြီးတော့ emotion တွေများပြီးတော့အတန်တွေပါတုံသွားတာအဲ့လိုမျိုးပေါ့ဟုတ်အဓိကမင်းမရှိရဲ့နောက်ပေါ့နော်မင်းမရှိရဲ့နောက်တချင်းကျတော့စိတ်ခံစားချက်နဲ့တိုက်ဆိုင်နေလို့အဲ့ဒီအချိန်မှာဖြစ်နေတဲ့စိတ်ခံစားချက်နဲ့တိုက်ဆိုင်နေလို့ရွေးခဲ့ရပါဟုတ်စိတ်ခံစားချက်အဲ့အချိန်မှာဟုတ်ကဲ့အတဲကကွဲတာမဟုတ်ကြည်သွားတာအခုတော့ healing ပြန်လုပ်နေပါပြီနည်းနည်းအဆင်ပြေနေပြီပေါ့နော်အချိန်မှာပဲအဓိကတော့အချိန်ကစကားပြောရတာပါပဲဟုတ်အတန်တုံနေတာတစ်ချက်ကိုတော့ကိုကိုကိုအားမရဘူးဒါပေမဲ့ပြန်နှားထောင်တဲ့အချိန်မှာအတန်ထဲမှာကြည်ကွဲတဲ့အတန်ပါတယ်ပေါ့နော်အဲ့ဆိုငါတကယ်ပဲဒီ emotion နဲ့ဆိုချလိုက်တာပဲဆိုပြီးတော့အဲ့လိုမျိုးတော့တွေးမိရယ်ပေါ့နော်အတန်တုံတာလေးတစ်ချက်ပဲကိုကိုကိုအားမရတာပေါ့ဒါပေမဲ့အဲ့ဒီအချိန်မှာဖြစ်နေတဲ့ mood ကိုတော့သဘောကျတယ်ဟုတ်ဟုတ်အဲ့တော့အခုတစ်ခေါက်ပြန်ကြည့်ရပါတော့အမူကိုဘာမလေးပြန်ကြည့်ရပါပြန်ရလားအဲ့တချင်းကနေနားထောင်လိုက်တဲ့အချိန်တိုင်းအိမ်မှုရတယ်အဲ့ခံစားချက်ကြီးရှိတယ်ပြန်ပြန်ပေါ်လာပေါ့နော်ဘလောက်ပဲမေ့ဖို့ပဲလှုပ်ထားလှုပ်တာအဲ့တချင်းပြန်နားထောင်လိုက်ရင်အဲ့တိုင်းပြန်ဖြစ်လာတာပဲအဲ့လိုမျိုးပေါ့အဲ့တချင်းကအလောက်ကြီးကြီးကို emotion ပေးတယ်ဟုတ်တယောက်တည်းဆိုတာမိသားစုတွေတငယ်ချင်းတွေကိုအချိန်ပေးတယ်ပြီးသွားလို့ရှိရင်ကိုကိုကိုဘလို့ပို့ပြီးတော့အဆင်ပြေလောင်နေရမလဲဆိုရဲအရာမျိုးလေးကိုရှာတယ်ပေါ့နော်အဓိကတော့ပျော်အောင်နေတယ်ပေါ့လောလောဆယ်တော့ဟုတ်ကဲ့မဆိုခင်အဆင်အနောက်မှာပေါ့နော်ဟိုဘလို့တွေးလဲဆိုတော့အဆင်ပြေမှာမဟုတ်ဘူးထင်တယ်ဘယ်သူမှမလဲကြည့်လောက်ထင်တယ်ဟာပြန်ကောင်းလားမသိဘူးအဲ့လိုမျိုးပေါ့နော်ကိုကိုကိုက confidence မရှိတော့တာအဲ့လိုမျိုးတွေဖြစ်လာတာဖြစ်လာတဲ့အချိန်မှာဟိုဒီလိုတွေးလိုက်တယ် okay ငါတက်ဆိုမှာအကောင်းဆုံးတက်ဆိုမယ်လဲလဲမလဲလဲဒါကံတရားပဲဆိုတော့ဟိုအလောက်ကြီးအထိ3ရောက်လဲ့မယ်လို့အလောက်ကြီးအထိမမျော်မှန်းတော့ဘောနော်ကိုကိုဒါပေမဲ့တကယ်တမ်းအဲ့လိုမျိုးလဲ့ကြည့်လိုက်တဲ့အချိန်မှာအရန်ပျော်လဲပျော်တယ်အဲ့လိုစိတ်လဲလှုပ်ရှားတယ်အဲ့လိုမျိုးဖြစ်သွားတာဗောဟုတ်ဒီစင်မော်တက်လာပြီးတော့ကိုနဲ့အတူတူတချင်းဆိုပြီးရဲ့အချိန်မှာဗောနော်ဟိုအားနာဝါရန်ဟာမနီကိုလဲအရန်ဘယ်လိုပြောမလဲအရန်ကိုဗောနော်ဟိုမနီကိုပါမနီကိုရွေးချင်သွားတယ်ဗောပြောရလို့ရှိရင်အဲ့ဒါပေမဲ့လဲကိုကဆုံးဖြတ်ထားလူဟိုရေးရပြီးသားလူဖြစ်နေရလဲလေမနီကိုမကြိုက်လို့တော့မဟုတ်ဘူးမနီကိုလည်းကြိုက်တယ်ဟိုပြီးတော့ကျေးဇူးလည်းတင်တယ်ပေါ့နော်အတူတူဖြော်ပြခွင့်ရတဲ့အတွက်ကြောင့်မို့လို့ပေါ့နော်ဒါကြီးကအိမ်မက်ကြီးတစ်ခုလိုဖြစ်သွားခဲ့တယ်ဟုတ်ကိုကိုရဲ့ coach ဖြစ်ရဲ့ရွေးချယ်တာကြတော့လေဟိုပေါ့ဟိုဘယ်လိုပြောမလဲကိုကြားရဲ့ဒီကအဓိကတော့ creation တွေသဘောကျတယ်ပြီးတော့ဟိုကို type မို့လို့ပေါ့ကိုကလည်းနည်းကြကြရဲ့ရဆိုတော့ကြည့်ရမလားအဲ့လိုမျိုးကြကြရဲ့ရဆိုတော့ကိုကြားဝယ်ပြီးပြခဲ့တာပေါ့နော်ကိုကြားလည်းကောင်းကောင်း score လုပ်ပေးနိုင်မယ်လို့မြင်ပါတယ်ဟုတ်မလေး we love crew ရခဲ့တာဟုတ်ကဲ့ပါ great that you know Vienna ဘယ်လိုလဲအဲ့ဒါလေးတွေ့ရအောင်ဘယ်လိုခံစားရလဲအိညလွင့်မီးွားတဲ့ညမှာပဲအုံးအုံးနေထားပြီအဲ့လိုမျိုးတွေဖြစ်ကုန်တာအဲ့ကောင်ကျမကိုကိုကိုအဲ့လိုမျိုးလေအလောက်ကြီးကြီးဖြစ်သွားလိမ့်မယ်လို့မတွေးရဘူးပေါ့နော်အော်ဒါလေးလွင့်မီးွားရင်ဒီလောက်ပေါ့အတိမတ်ပြုတ်ရင်ရပြီဆိုပြီးတော့ကိုကိုကိုအဲ့လိုမျိုးထင်ခဲ့တာဒါပေမဲ့နေချင်းညချင်းရောဘာညာလေအဲ့လိုမျိုး we left တွေဘာကြီးဖြစ်သွားတဲ့အခါကျတော့လေသူတို့တွေကိုလည်းအရန်အတိုင်းမသိကျေးဇူးတင်ပြီတင်တယ်ပေါ့နော်ပြီးတော့မှန်တိုင်းမှာကိုကတုံတုံရင်ရင်နဲ့ဆိုခဲ့တာတော့သူတို့ကအလောက်ကြီးကြီးသဘောကျပြီးပြီးတော့ဒီလိုမျိုးတွေအထိပါလုတ်ပေးရတဲ့အတွက်ကြောင့်မို့လို့လေအတိုင်းမသိပဲကျေးဇူးတင်ပြီးတော့အမှန်တိုင်းပြောရင်ဟိုအများကြီးပို့ပြီးကောင်းအောင်စူးစမ်းခြင်းနဲ့စိတ်တော့ဖြစ်သွားပါတယ်ဟုတ်တန်တုံတာတစ်ချက်ကိုတော့တော်တော်စိတ်တိုင်းမကြဘူးတကယ်ဆိုလို့ရှိရင်စိတ်ငြိမ်ငြိမ်နဲ့ဟိုတချင်းပေါ်မှာပို့ပြီးစိတ်နှစ်ပြီးစုံနိုင်ခဲ့မယ်ဆိုရင်ပို့ပြီးအဆင်ပြေပါအဲအတန်တုံနာတော့တော်တော်ကိုကိုကိုတော်တော်မကြိုက်ဘူးပေါ့သူတို့လာပြောရဲ့အထဲမှာဆိုလို့ရှိရင်သဘောကျမိရလေဆိုဘယ်လိုလဲအလွဲကြီးလုံနေဆိုရင်တော့မှပဲအလွဲကြီးလုံနေဆိုရင်တော့မှပဲအဲ့လွဲနေတာကိုသဘောကျလို့ဆိုပြီးပြောကြတာအဲ့လိုမျိုးလေးတွေကိုသဘောဟိုဘယ်လိုမှမလဲကျင့်တတ်တယ်ကျင့်တတ်တယ်ဝမ်းလဲဝမ်းသာတယ်အလောက်ကြီးတိမတ်ပြုတ်ပေးကြတဲ့အတွက်ကြောင့်မို့လို့ပေါ့နော်ဒါပေမဲ့နောက်ပိုင်းတော့မတုံအောင်လို့ကြိုးစားမှာပေါ့ဟုတ်ဒီ blind သူတို့ကြည့်ပြီးွားတော့ဗောနော်ဟိုထောင်ပွိုင်းလာအဲ့လိုမျိုးဗောနော်အဲ့လိုမျိုးဘလို့လဲအဲ့လိုမီးလာတာမီးလာကြတဲ့အချိန်မှာဗောနော်ကိုကတော့အမှန်တိုင်းမှာကိုကငငယ်တဲ့ဟိုအလိုဦးလေးတွေအဖေနဲ့ပဲအနေများတဲ့အခါကျတော့သူကကြကြရရဖြစ်နေတာထောင်ပွိုင်းတော့မဟုတ်ပါဘူးကောင်းလေးချောချောလေးတွေသဘောကျပါလားအာအန်နီပါအသက်က20ခွဲချက်မှနေရယ်ဆိုတော့အားလုံးလည်းတိပြီးလောက်ပါပြီလောလောဆယ်တော့အကြောင်းမဲ့တက်နေတယ်အခုအကြောင်းတော့မတက်ရတော့အကြောင်းတွေလည်းပိတ်သွားပြီဆိုတော့အခုအကြောင်းတော့မတက်ရတော့ဆိုတော့
โอเคแล้วเราจะเราตัดชิ้นนี่ลงนี่ไปเลยดีกว่าเราคาร์บอนซองนี่ลงกันเราปูตัวจะเราคาร์บอนซองนี่ลงเพียงนี่ก่อนเนาะโอเคป่ะจะคงจะกระโดดแต่เนี่ย psychology final year ป่ะดีใจไหมวุ่นใจไหมสรุปยูต้าพี่ยาลูชินระหว่างสบุ๋มไปว่าไม่รู้สิจิ๋วเลยไอ้ลูกูเลยบอกว่าปัญญาเยอะลูกจีอะไรแต่ปัญญาเยอะไปอายุไซส์เจเน่ปัญญาอะไรมีบ้างเนาะถ้าเป็นแม่กูยังอยู่พิชเนี่ยสิ่งเดียวเนี่ยข้าจะตัวชอบไปเลยอะตัวชอบไปเยอะกูเลิกชนะเลยเดี๋ยวตัวจะพีบีเนี่ยปั๊มไปเลยบ้างเนาะโอเค